big surprise ဆိုတော့အိမ်တော်ပြုမယ်ဆိုပြီးတော့ထင်နေကြရပါဘာထင်နေကြရဆိုတော့အိမ်တော်ပြုမဖို့တော့မဟုတ်ပါဘူးဒီနေ့ရတဲ့သူရဲ့ပထမဦးဆုံးကြိုးကြိုးစားစားနဲ့ထုတ်လုပ်ထားတဲ့ဒီရဲ့ home overcap cooler လေးကိုမိတ်ဆက်တယ်surprise မိတ်ဆက်လိုက်တာပေါ့နော်အဲ့ဒါတကယ်ချင်းနေမိတ်ဆွေကြားရဲ့မှာမီဒီယာရောပေါ့အဲ့လိုမျိုးနဲ့သူချစ်ခင်ပေးကြတဲ့သူတွေအားလုံးရှိမှအမှတ်တရဖြစ်ချင်လို့မိတ်ဆက်လိုက်တာပါဒါပေမဲ့သူတို့ကအိမ်တော်ပြုမယ်လို့ထင်နေကြတာပေါ့နော် surprise type ပဲဆိုတော့အကူဆန်းထုတ်မေးလို့တော့မဖြေလိုက်တာပါအိမ်တော်ပြုဖို့တော့မဟုတ်ပါဘူးလို့မကြမီပေါ့အောက်မှာအဖေနဲ့အမေကကြည့်နေတော့မဖြေရဲ့အခုတော့သူခံရတော့မလားမသိမကြမီလာပြီဆိုတော့အဲ့ဒါဒီနေ့ကတော့သူ့ရဲ့ပထမဦးဆုံးထုတ်ကုန်ဖြစ်တဲ့ Omo Vital Collar ပေါ့နော်ဒီ Company Collagen လေးကိုလည်းစပြီးတော့ဒီမွေးနေ့မှာပဲအမှတ်တရဖြစ်အောင်လို့ဆိုပြီးတော့သူမိတ်ဆက်လိုက်ကြပါရှင်ကိုယ်တိုင်ထုတ်လုပ်တဲ့ brand ပါရှင်ဟုတ်ဘယ်အသက်ရွယ်မှဆိုတော့တောက်လို့ရပါတယ်ရှင်ပြီးတော့အမျိုးသားလည်းတောက်လို့ရတယ်အမျိုးသမီးလည်းတောက်လို့ရပါတယ် Collagen ဆိုတော့သူအသားရေပေါ့နော်အဓိကတော့အသားရေပို့ပြီးတော့ဖြူဝဲလာမယ်နှပလာမယ်ရေဓာတ်ကိုဖြည့်ပေးရပြီးတော့ခန္ဓာကိုယ်အတွင်းရောအပြင်ရောအားကောင်းစေရပေါ့နော်ဒါအတွင်းကြည်စားရင်တော့လည်းကောင်းတယ်ပေါ့ဒါဆိုတာတဘာဝအသီးရည်နဲ့ပြီးတော့တကယ် glucose တွေပြီးတော့ multi vitamins တွေနဲ့ပေါက်ဆက်ထားတာဖြစ်တဲ့တော့ကြောင့်မို့အသက်ရွယ်မင်းကြီးပေါ့နော်ယောက်ျားမိန်းမမင်းကြီးအကုန်လုံးတောက်လို့ရတယ်။ပူလှလာမှာပေါ့နော်ပထမတဘူးမှာတဘူးကတလတောက်လို့ရတယ်ဇွန်40တောက်လို့ရတယ်ဆိုတော့တလအောင်ရ30ဆိုတော့ဇွန်30အဲ့တော့စတောက်ပြီဆိုရင် boost တဲ့အနေနဲ့ပေါ့နော်ပထမ10ရက်ကိုမနေ့တစုံညတစုံတောက်လိုက်လို့ရှိရင်တော့ဒါတလအောင်တဘူးသာပေါ့နော်အော်တခြားစီးပွားရေးတွေကတော့ဒါအဖေမေးရဲ့စီးပွားရေးတွေမှာနည်းနည်းပါရာမျိုးတို့အာတခြားတိပူခွဲလေးတွေကိုဝါနာပါလေးတွေပေါ့အဲ့လိုမျိုးလေး share လုပ်ထားတာလေးပါလေးတော့ရှိပါရှင့်ဒါကတော့ပထမဦးဆုံးလက်စုကိုယ်တိုင်ကိုလက်ကိုချိန်နဲ့ပြီးတော့ကိုအရန်စိတ်ဝင်စားပြီးတော့တကယ်လှုပ်ချင်တဲ့အလုပ်ပေါ့နော်အဓိကတော့သူအားလုံးလည်းတည့်တဲ့အတိုင်းပါတော့လက်စုကအလှပဆိုစိတ်ဝင်စားရဲ့ကူးဆိုင်တက်တဲ့သူဆိုတော့အားလုံးလည်းအဲ့လိုပဲမြင်နေဆိုတော့သူတကယ်လို့စီးပွားလုပ်တယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်အလှပကို sharing လုပ်ရတာမျိုးအလှပနဲ့ပတ်သက်တာမျိုးတစ်ခုခုလုပ်ချင်တယ်ပေါ့နော်ကိုတည့်ရဲ့ဟာမျိုးပေါ့နော်ကိုကျွမ်းတဲ့ဟာမျိုးလုပ်ချင်တယ်အဲ့မှာကိုလည်းတကယ်ဝါနာပါပြီးတော့တကယ်လုပ်နိုင်မှာပေါ့နော်ပို့ပြီးတော့လည်းအဆင်ပြေမှာဆိုပြီးတော့စဉ်းစားမိရဲ့အဲ့တော့အဲ့ဒါနဲ့နှစုကိုယ်တိုင်လည်းအဲ့လိုဟိုအဓိကတော့နှစုအကြိုက်တွေကိုလိုက်ရှာရင်းနဲ့ဒီကုမ္ပဏီကိုထုတ်ဖြစ်သွားတာအဲ့နှစုကကြာနှစုဘလို့လေးတော့ collagen ဆိုရင်တော့ဘလို့အချက်အလက်တွေပါတဲ့ဟာမျိုးပြန်လာဘလိုပုံစံမျိုးလေးတော့ဖြစ်ချင်တယ်ပဲအချက်လက်တွေတော့ပါရမယ်အဲဘလိုအာနိသင်ရှိရဟာမျိုးအဲ့လိုမျိုးလိုက်ရှာပြီးသုံးပြီးတောက်ရင်းထဲမှာအဲ့လိုကုန်ပစ္စည်းမျိုးနှစ်စုလည်းထုတ်ချင်တယ်ပေါ့နော်ဆိုပြီးတော့အဲ့လိုစဉ်းစားမိသွားတယ်အဲ့လိုမျိုးအဲ့ဒီ idea ကဆရာကိုပြောပြလိုက်ရင်းနဲ့အဲ့လိုလိုဆရာကနေပြီးတော့ဒီ time back ကpernan နဲ့ message ပေးပြီးတော့နှစ်စုထုတ်ဖြစ်သွားတယ်အဲ့ဒါဒီ project ကိုစပြီးတော့လုပ်တာတော့တစ်နှစ်ကျော်လောက်ရှိပါပြီ။အခုဒါဆိုဒီစက်ရုံကိုတွေ့ပြီးစထုတ်လို့ဖြစ်ပြီးကိုရိုင်းစမ်းတတ်ပြီးတော့လေ့လာပြီးတော့တောက်သုံးပြီးတော့စထုတ်ဖြစ်တာကတော့လွန်ခဲ့တဲ့ဟိုပါပေါ့နော်စလုပ်ဖြစ်တာကတော့ပေါ့နော် confirm ဖြစ်သွားတာလွန်ခဲ့တဲ့6လစပြီးတဲ့သူဒီ collagen ကိုကိုရိုင်းတောက်သုံးခဲ့ရပါ။အခု finally အခုမှစက်ရုံကနေထွက်တယ်။မိတ်ဆက်ဖက်ဖက်တာနဲ့မိတ်ဆက်တာပေါ့။အခုလောလောဆယ်နဲ့သူတို့သတ်မှတ်ထားတဲ့ဈေးနှုန်းကတော့3,900နဲ့ကိုရပါရှင့်။အဲအခုပေါ့နော်လက်ရှိနှစုရဲ့ vitamin လည်းဖြစ်တယ်ဆိုတော့ဝယ်မယ်ဆိုရင် promotion တွေလည်းအများကြီးရှိရဲ့ဒါကိုလည်းနှစု21ရက်နေ့ညကြလို့ရှိရင် live ဖွင့်ရင်လည်းအားလုံးပြောပြပေးပါပါရှင့်နှစုဇက်ကားရဲ့ကူရေးရောသချင်းတွေရောပေါ့နော်အခုမွေးနေ့ပြီးသွားတာနဲ့ဆက်ပြီးတော့အလုပ်ဖို့ပြင်ဆင်နေရှိပါတယ်လာပြီးပြောထားကန်လန်ထားလည်းရှိပါတယ်17လပိုင်းလောက်ကြာရင်အဲ့ဒါတွေအကုန်လုံးစပါမယ်10လပိုင်းမှလည်းသချင်းတွေတော့ဖတ်ဖို့ရှိပါတယ်ရှင့်မင်းရောပြန်ဆုံးတဲ့အချိန်မှာအဲ့လိုလေအဲပို့ချစ်ပို့ချစ်ပြီးတော့လေအာရှင်တော့ ਆ တွေကငါတို့ဘာလို့စကားမပြောခဲ့ကြရလဲမသိဘူးเนาะငါနဲ့နေနေကအဲ့လိုမျိုးအကြိုက်တွေလဲတူအကုန်လုံးတူပြည်မလားဆိုတော့ဟိုဘောเนาะအရန်ပျော်စရာကောင်းပါပဲရှင်တော့အချိန်တွေနှမျောလိုက်တာဆိုတွေ့တိုင်းဘာမှအဲ့လိုပြောဖြစ်သူလည်းပြောကိုလည်းပြောပါတော့သူဆိုအရင်ပြောဘာလို့ငါတို့ဘာလို့အစားတွေအဲ့လိုမျိုးမချစ်ခင်ညာနှမျောလိုက်တာအချိန်လေးဆိုဘိုင်းသူဆိုအမြဲပြောတယ်အဲ့နင်းစုလည်းအဲ့လိုပဲခံစားမိပါတယ်ဘာလို့များလို့စိတ်ဆိုးစိတ်ကောက်ဒါကြာဝါလည်းမသိဘူးလို့တကယ်ဆိုရင်အရင်ကအရင်ချစ်ကြလို့ရှိရင်ပေါ့နော်အရင်ကောက်ပါမယ်အချိန်လေးနှမျောလိုက်တာဆိုတာမျိုးနင်းစုလည်းဖြစ်တယ်ကင်ကွဲမှာတူတူထိုင်တာဒီနာငွေချင်းတွေအကုန်လုံးပေါ့နော်အကုန်လုံးပတ်ဝန်းကျင်အတိုင်းဝိုင်းရလူတွေဒီလောကလူတွေအကုန်လုံးကတော့အရင်ဝမ်းသာရဲဆိုတဲ့အကြောင်းပေါ့ဟို message တွေပို့ကြတယ်ရှင်ဖုန်းတွေလည်းဆက်ကြတယ်ဟုတ်အခုလောဆယ်တော့ तू မအားကိုမအားနဲ့ဆိုတော့ဟိုပေါ့နော်အခုတော့ तू နေရောက်နေ तू တာလာလို့ရှင်ပွဲက तू ဟိုညနေမနက်တွေပါအကုန်လုံးဆက်ပြီးအကုန်စီစဉ်ပေးသွားမှာ तू တာရှိလို့ရှင်တော်တော်မတွေ့ဖြစ်ကြဘူးပြင်နေရအခုတလောပေါ့နော်ဟိုတလောကတော့ရှောက်တွေ့ဖြစ်တယ်အဲဟိုအနုပညာလုပ်တွေကတော့လို့ဟိုပေါ့နော်အဲ့လို
အချိန်ရလို့ရှိရင်တော့တွဲပြီးတော့လုပ်ဖို့အစီအစဉ်လေးတွေတော့ရှိပါရဲ့ရှင်။ဒီအခုဒီ Omo Vital Color ပေါ့နော်။ထုတ်လုတ်တယ်ဆိုတာလည်းဆိုခုနလိုမျိုးစိတ်ကြောင်ပေါ့နော်ဒီကသူနေစုရဲ့ပြည်သက်တွေချစ်ရသူတွေအားလုံးနှားစီစင်နေပေါ့နော်ဒီကနှားစီစင်နေတဲ့အတွက်ကြောင့်မလို့နေစုကိုယ်တိုင်လည်းနှားပါကိုကြိုက်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့တေချာယုံကြည်စိတ်ချရတဲ့ကောင်းမွန်တဲ့ quality နဲ့ဈေးသင့်တဲ့ကုမ္ပဏီတစ်ခုကိုလည်းဆိုတာအားလုံးပေးတင်တာ sharing လုပ်ချင်တာပေါ့နော်အဲ့တော့နေစုရဲ့ Omo Vital Color လေးကိုလည်းတေချာဆန်းတောက်ကြည့်ပြီးတော့တောက်ပြီးတော့အားပေးစီချင်တယ်လို့ပြောချင်ပါတယ်ရှင်ဟုတ်